好，明了吧嘛？这咖喱咖的哦哦，软哩啵喏，后边软这边软蛮带哦。哎嘛，明那鲁曼飞机耶啵喏，哎鲁米哦哈达哩嘞吧，转马哩嘞吧，哎鲁米咖喱吧先好。比较这个咖的比较多啵喏，大咖的老太和。不如不要么嘞，懒得苦不回来，留着不玩了米呢。啊，过啊个的琵琶表不呢？哎，琵琶表呢，这个哦，哇，也古家啦，说了，比如老家大的阿龙抓到，他阿刚从啊，老太阿坤爷的苦也来留着不玩米嘛的哈。好，哎，不如留就咱的留的哟，比如这个瓦达那巴，比如的老家的文扬来留的哟，比如的。อภิมันคันน่ะดิแซ่อเผยอ่ะลูกดิยอพี่อะยังตะยกสอนอโกดิอะม่าดิอารมณ์บ่เนาะวิดีโอเป็ดตัวได้คามาอารมณ์ฮะอเนเนเนี่ยคักแค้เลดิยินสายอ่ะบางสอลูกปัญญาตมาสอลูกปัญญาลงเนี่ยลูกရှင်เปาะเลยสิทธิ์ชันตาเลยอะโลกล้องมาชื่อมาเนี่ยลูกရှင်อารมณ์ฮะโหเปาะจ๋าเลยบ่เนาะอดิกาโกวาทนาปาได้ลงเลยลงอ่ะเออวินวยเลยยาเลยสออ่าวิดีโอยัดตัวได้เฉยมาอารมณ์ด้วยอักแค้เลยอผิดเดอะคูโลမျိုးဒါ channel လေးနဲ့ပေါင်းပြီးတော့ဗီဒီယိုလေးတွေစပြီးတော့ဟိုရိုက်ပြန်ရိုက်ကူမယ်ဆိုတော့ဟိုအားလုံးအတွက်ထပ်ပြီးတော့စူးစမ်းဖို့အခွင့်အရေးပေါ့နော်ဟိုဗီဒီယိုဆိုတဲ့အရာကြီးကတခါတော့ပြတ်သွားပြင်မယ်အခွင့်အရေးနောက်တစ်ခုပေါ်လာတယ်အဲ့ပေါ်လာတဲ့အခွင့်အရေးမှာပဲအားလုံးကတက်ညီလက်ညီနဲ့စီစီလုံးလုံးနဲ့အခုဟိုနောက်ထပ်ပေါ်လာတဲ့အခွင့်အရေးကိုရေရှည်သွားနိုင်ဖို့တကယ် quality ကောင်းတဲ့ကားလေးတွေတကယ်ကိုဟိုပရိသတ်ရင်ထဲမှာရကြံနေစေမဲ့ကားမျိုးလေးတွေကိုဒါဆိုအကုန်ကြတိုင်းတာတစ်ခုထိထုတ်ပြီးတော့ရိုက်တာဖြစ်တဲ့အတွက်အားလုံးကဟိုတက်ညီလက်ညီစီစီလုံးလုံးနဲ့အဲစူးစမ်းဖို့အခွင့်အရေးတွေရတဲ့အတွက်ပို့ပြီးတော့စူးစမ်းကြပါလို့ကိုယ်တိုင်လည်းအများကြီးစူးစမ်းပါမယ်လို့ပဲပြောချင်ပါတယ်ဟုတ်ဘူကဒီကားထဲမှာတော့ဟိုမိဘကကိုယ့်ရှေ့မှာလို့အသက်ခံလိုက်ရတယ်အဲ့အတွက်ဟိုစိတ်ကနည်းနည်းလေးလွတ်သွားပြီးတော့ရင်ရင်လေးယူနေရပေါ့နော်ရင်လေးယူနေရဲပြီးတော့ခါကြတော့ဒီကွာမှာနွားတခိုးနွားတခိုးကဘသူတွေအစဒီကောင်မလေးကလိုက်စုံစမ်းပေးတယ်အပြီးတော့ကိုထွန်မင်းသားကိုလည်းတစ်ဖက်သက်ကြိုက်တယ်ပေါ့အဲ့လိုမျိုးဆက်လေးပါပဲဟုတ်ဟုတ်အရှိမာတော့အဲ့လိုကိုခန့်စီသူနဲ့တော့ဟာတကားတော့အဲ့လိုရိုက်ဖူးတယ်ပေါ့နော်အဲ့လိုအဲ့ဒါကြတော့ယူကြည့်အောင်ဆောင်နေရကောင်မလေးပေါ့နော်အဲ့ဒါကြတော့ဟိုအဲ့လိုတွတ်တွတ်ခါအောင်ယူရတော့မဟုတ်ဘူးပေါ့အမရဲ့ရင်ရင်လေးပေါ့နော်အဲ့လိုမျိုးလေးယူတာဆိုတော့အဒီကာရက်တာလေးကနည်းနည်းတော့စမ်းနေပြီးတော့လောက်ကွက်ကလည်းပိုရှိရဲအဲပြီးတော့ဒီကောင်မလေးကတနာဖို့လည်းကောင်းတယ်ပြီးတော့ဒရမာလေးလည်းပါတယ်ဆိုတော့အဲကိုတွတ်တော့နည်းနည်းတော့တာဝန်ကြီးပါရဲ့ရှင်ဟုတ်ပင်စင်မှုအပိုင်းကတော့ဟိုအဝတ်စားကတော့ဒီအဝတ်စားပိုင်းလေးနည်းနည်းပြင်ဆင်ထားအဓိက item ပိုင်းပေါ့နော် item ပိုင်းမှာကိုကဟိုနည်းနည်းလေးလွတ်နေတာဖြစ်တဲ့အတွက် item ပိုင်းမှာနည်းနည်းလေးတော့ပို့ပြီးတော့ဟိုပြင်ဆင်ထားတာလေးရှိပါတယ်ဟုတ်ပါတယ်ပါဒီကကုန်းနဲ့မဆုံဘူးလေအမရလည်းပါတယ်အဲပြီးတော့တခြားတရုပ်ဆောင်လေးလည်းအများကြီးပါပါရှင်ဟုတ်အဲဒီကားလေးကဟာတလည်းပါတယ်ဒရမာလေးလည်းပါတယ်ပြီးတော့တကယ်အာဖြစ်ပြက်နေတဲ့ဟာမျိုးလေးကိုရိုက်ကူးပါဖြစ်တဲ့အတွက်ပြည့်သက်ကြီးလည်းအားပေးပါအောင်လို့ပြောချင်ပါတယ်ရှင်ဟုတ်အဲ့ဒါပြီးလို့ရှင်တော့ပုတ်ပါဘက်မှာတော့ကားရိုက်ဖို့အတွက်လက်ခံထားလေးတော့ရှိပါတယ်အလုပ်လေးတွေကတော့အခုနောက်ပိုင်းတော့နည်းနည်းစတိုက်လေးပြန်လုပ်နေပါတယ်ရှင်ဟုတ်谢谢吧